သားချင်းဆက်6ကြော်လေးတွေလိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ရေစေးပြီးနောက်လက်ညှိုးအရွယ်ခန့်အချောင်းလေးတွေဖြစ်အောင်လီးပြီးတတ်နိုင်သမျှရေပြိုင်ပြီး6တွေ့တော့အောင်လှုပ်ထားတဲ့ဝက်သားလက်လက်ဆက်ဆက်ညှစ်ထားတဲ့တံမြာရည်ထောင်းထားတဲ့ကြက်သွန်ဖြူထောင်းထားတဲ့ငရုတ်တီစိမ်းထောင်းထားတဲ့ဂျင်းချစ်ကန်ပေါဒါစာစီပပလီထားတဲ့ကြက်သွန်ဖြူနှစ်ပိုင်းပြက်လီထားတဲ့ငရုတ်တီစိမ်းနဲ့ပြင်းတော်တင်ရွက်လေးတို့ပဲဖြစ်ပါတယ်ရှင်ဝက်သားတံမြာရည်ထောင်းထားတဲ့ကြက်သွန်ဖြူငရုတ်တီစိမ်းဂျင်းချစ်ကန်ပေါဒါနဲ့စားလေးတို့ကိုအသုံးပြုမဲ့ဦးလေးထဲကိုထည့်ပြီးတော့မှနှံ့လွှမ်းအောင်တိတိကျကျနေပြီးပါမယ်ပြီးရင်တော့အရသာပုံမူပြီးဝင်စီရန်အတွက်တနာရီခန့်နှက်ပြီးထားပါမယ်ရှင်တနာရီခန့်နှက်ထားပြီးတဲ့နောက်မှာတော့စီလေးထည့်ပြီးတော့မှမီးပူချိန်ပြင်းပြင်းလေးနဲ့စတင်ပြီးကြော်ပေးပါမယ်ရှင်တနာရီခန့်လိုအပ်တယ်လို့မွေးကြော်ပြီးအသားလေးအချို့အယောင်လေးပြောင်းလာပြီးစီလေးတွေဘဲကြံပြီးတော့မှအရည်လေးတွေလုံးဝကုန်သွားပြီဆိုရင်တော့ပြီးထားတဲ့ကြက်သွန်ဖြူငရုတ်တီစိမ်းနဲ့ပြင်းတော်တင်ရွက်ကလေးတွေထည့်ချပြီးပါမယ်ဒီအချိန်မှာဆိုရင်တော့အသားလေးတွေအယောင်ညီညီညာညာလေးကျက်စီရန်ကြက်သွန်ဖြူလေးတွေအကျက်ညီစီရန်အတွက်အဆက်မပြတ်နီးပါမွေကြော်ပေးဖို့လိုပါတယ်10မိနစ်ခန့်ကြော်ပြီးကြက်သွန်ဖြူလေးတွေရွှေဝါရောင်ပြောင်းပြီးအသားလေးတွေအားလုံးညင်ညင်ညာဒီလိုအယောင်လေးပြောင်းသွားပြီဆိုရင်တော့စီစစ်ပြီးဆယ်ထုတ်ပေးပါမယ်ရှင်အရသာရှိလာတဲ့အနေအနှစ်ဖက်ကလေးတွေကိုပါတတ်နိုင်တယ်များခတ်ပြီးယူပေးပါမယ်စီတတေချက်ချက်စစ်ပြီးသွားတဲ့နောက်မှာတော့ဝက်သားချင်းဆက်အချောက်ကြော်လေးအရသာရှိစွာသုံးဆောင်ဖို့အတွက်တင်ဖြစ်ပါပြီရှင်